우와 이 브로셔스야 가운데 미다오 이 아우리바야 MBU 크레딧겐에도 켰다라고 이 아우리바야 MBU 크레딧겐에서 로지나와의 뜻대로 다나오리 လိုင်းသားရဆမှုဆောင်ကိုတိလဝါဆမှုဆောင်ကဲ့သို့အစစ်မြစ်တရန်အတွက်အရင်ဦးဆုံးအနေနဲ့ဆမှုဆောင်ပတ်ဝန်းကျင်မှာရှိရလမ်းတွေနဲ့ရေမြောင်းပေါ်မှာရှိရကျူးကျော်နေအိမ်တွေကိုဖယ်ရှားမှုတွေပြုလုပ်သွားမယ်လို့လိုင်းသားဆမှုဆောင်ကော်မတီဥက္ကဋ္ဌဦးမြတ်တင်အောင်ကစတင်ပါလာစကူရနေ့ကပြောပါတယ်ပြည်တွင်းဆမှုဆောင်ကြီးဖြစ်တဲ့လိုင်းသားရဆမှုဆောင်၆ခုကိုတိလဝါဆမှုဆောင်လိုမျို
မံကိန်းမှာစုံအတွင်းနဲ့စုံပန်ဝင်ချက်မှာရှိတဲ့လမ်းတွေကိုတော့အထူးပြပြရမှာဖြစ်ပြီးရေမြောင်းနဲ့ရေတည်တမ်းမှုစနစ်တွေလျှက်စစ်တည်တမ်းမှုစနစ်တွေနဲ့စုံပတ်လည်မှာရှိတဲ့အုတ်တိုင်းတွေကိုအဆင့်မြင့်တင်မှာပဲဖြစ်ပါတယ်။အခုလိုမျိုးအဆင့်မြင့်တင်မှုလုပ်ဆောင်ရမှာစုံအတွင်းနဲ့စုံပန်ဝင်ချက်မှာရှိတဲ့လမ်းမတွေနဲ့ရေမြောင်းတွေမှာကျူးကျော်နေအိမ်တွေရှိနေရကြောင်းအစိုးရအဖွဲ့ရဲ့စီမံချက်နဲ့ကျူးကျော်နေအိမ်တွေကိုဖယ်ရှားပြီးပြန်လည်နေရာချထားမှုတွေကိုအရင်ဦးဆောင်လုပ်ရမှာဖြစ်တယ်လို့လှိုင်သာဆက်မှုဆောင်ကော်မတီဥက္ကဋ္ဌဦးမြတ်တေအောင်ကအခုလိုပဲပြောပါတယ်ဟိုဟိုဟာတိုက်ခန်းဆိုလူ၄ယောက်လောက်နေတာတောင်ကနားနဲ့ခြိပြီးတော့ပေးရတယ်เนาะဟိုပေးရတယ်အဲ့တော့ဟိုမှာဈေးကြီးနေတယ်ဒီနားမှာတဲဆောက်ထားတယ်တဲအလုံးမှာနေမလားတဲကိုဟလာ9,000နဲ့ပေးမယ်ဆိုဈေးလဲတက်တာတဲ့လမ်းစီလဲကုန်တယ်ဆိုတော့အလုံးသမားတွေကသူကရွှေ့အောင်လို့ဒီဘက်ကိုရောက်လာတာအဲ့တော့သူတို့ကလူကိုယ်တိုင်မနေဘဲနဲ့တက်တက်ဟိုဆောက်ပြီးတော့ငားစားတဲ့သဘောပေါ့လေเนาะအလုံးသမားအဲ့တော့အလုံးသမားကျူးကိုယ့်အလုံးသမားတွေကကိုယ့်ဆက်ယုံအလုံးသမားတွေကကျူးပြန်ဖြစ်နေတယ်အဲ့တော့ပတ်လေရိုက်နေတာပေါ့အဲ့တော့အငယ်တို့ကတစ်ခါပြန်စဉ်းစားတာအဲကို့အလုံးသမားကကိုကို့အလုံးသမားအင်ယာကြီးဆောက်ပေးမယ်နော်သူတို့ဟိုနှစ်နီးပေါ့လေတနီးကတော့ငားမယ်နော်တနီးကတော့ဟိုသူကသူစေနာရှိရင်ပိုင်ရှင်အခမ်းမဲ့ပေးမယ်နောက်တနီးကတော့သူတို့ဝယ်နိုင်အောင်အရေးကြနေဆိုတာအခုအစင်းမြင့်တင်မဲ့လှိုင်သာဆက်မှုဆောင်6ခုအတွင်းမှာကျူးကျော်နေပေါင်း 4,000 မှ 9,000 အတွင်းရှိနေပြီးအဆိုပါကျူးကျော်နေအိမ်တွေကိုဖယ်ရှားမဲ့စီမံကိန်းကိုတော့ဝါရင်းအကုန်လုံးမှာစတင်လုပ်ဆောင်မှာဖြစ်တယ်လို့သိရပါဗျ။